အားလုံးပဲမင်္ဂလာပါမျိုးစု touch fine APN နေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ကျွန်တော်ကဒီကောက်စုလက်ကွက်လေ့ကျင့်တဲ့သူတွေအတွက်မြန်မာသားလေ့ကျင့်တဲ့သူတွေအတွက်ပေါ့နော်မြန်မာသားလက်ကွက်လေ့ကျင့်တဲ့သူတွေအတွက် Whizzo တိုက်ပြီး install လုပ်နေလေးကိုပြောပြပေးသွားပါမယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့က Whizzo တိုက်ပြီးကို install လုပ်မယ်ဆိုရင်ကျွန်တော်တို့ပထမဆုံး internet ချိန်ထားဖို့လိုပါတယ်မိတ်ဆွေတို့က internet ချိန်ပြီးသွားပြီဆိုရင်ကျွန်တော်တို့ရဲ့ search bar မှာပေါ့နော်ကျွန်တော်တို့ရဲ့ဒီ browser တစ်ခုကိုဝင်မယ်မိတ်ဆွေတို့ကကျွန်တော်က Chrome ကိုဝင်ထားတယ်မိတ်ဆွေတို့ Chrome ကိုဝင်ချာမိတ်ဆွေတို့နှစ်သက်တဲ့ browser တစ်ခုကိုဝင်မယ်နှစ်သက်တဲ့ browser တစ်ခုကိုဝင်ပြီးသွားပြီဆိုရင်ကျွန်တော်ဘယ်လိုရိုက်မလဲဆိုရင် WHIZZO Whizzo type ပြီးကျူတာ or PC free download ဆိုရင်မရိုက်လိုက်ပါမိတ်ဆွေတို့ဘာလို့လဲရလိုက်ပြီဆိုရင်ကျွန်တော်တို့ဘယ်လိုပုံစံကြလာမလဲဆိုရင်ဒီပုံစံတိုင်းကြလာလိုက်မယ်ဒီပုံစံတိုင်းကြလာပြီဆိုရင်ကျွန်တော်တို့ကဒီ unicode.org ဆိုတဲ့ site ထဲမှာကျွန်တော်တို့တောင်းပါမယ်။အောင်တစ်ချက် click လိုက်ပါ။ click ပြီးဆိုရင်မိတ်ဆွေတို့ဒီပုံစံတိုင်းကြလာလိုက်မယ်။ဒီပုံစံတိုင်းကြလာပြီဆိုရင်ကျွန်တော်တို့ကဒီမှာ Whizzo တိုက်ပြီး Juda ရယူရန်ဆိုတဲ့နေရာလေးကိုတစ်ချက် click ရပါမယ်။ and then click လိုက်ပြီဆိုရင်ကျွန်တော်တို့ရဲ့ဒီမှာ location ရွေးလို့ရတယ်ပေါ့နော်ကျွန်တော်ဘယ်နေရာမှာသိမလဲဆိုရင်ကျွန်တော်ကတော့ဒီ computer ရဲ့ desktop တွေကိုသွားပြီးသိမယ်။ desktop ပေါ်မှာသိမယ်ပေါ့နော်အဲ desktop ပေါ်မှာWhizzo တိုက်ပြီး Juda ကိုဒီတိုင်းပဲဆေးလိုက်မယ်ပေါ့နော်ဆေးလိုက်ပြီဆိုရင်ကျွန်တော်တို့ကဒီအောက်မှာ down နေတာလေးတွေ့ပါလိမ့်မယ်အများကြီးမဟုတ်ပါဘူးဒီကောင်က 2.8 MB လားအဲ့လောက်ပဲအများကြီးမဟုတ်ဘူးเนาะဒီမှာရောက်လာပါလိမ့်မယ်ဒီပေါ်မှာကျွန်တော်တို့ desktop ပေါ်မှာရောက်လာလိမ့်မယ် desktop ပေါ်မှာရောက်လာပြီဆိုရင်ကျွန်တော်တို့ဒီကောင်ကို right click ထောက်ရပါမယ် right click ထောက်တက်ပြီးတော့မှကျွန်တော်တို့က extract here ဆိုရင်မှကျွန်တော်တို့ဒီမှာ extract လုပ်လိုက်ပါမယ်extract ရလုပ်လိုက်ရင်ကျွန်တော်တို့ဒီမှာ software တစ်ခါလေးတန်းကြလာတာပေါ့နော် software တစ်ခါလေးတန်းကြလာတော့ကျွန်တော်တို့က double click နှိပ်ပြီးဝင်မယ်ပြီးရင် yes ပေးလိုက်ပါဒီကောင်ကိုပြီးရင်ကျွန်တော် install တင်မယ်ပေါ့နော်ဒီကောင်ကိုဒီ software လေးကို install တင်မယ် next ကိုနှိပ်ပါပြီးရင် next ကိုနှိပ်ပါလိုက်ပါပြီးရင်ကျွန်တော်တို့ next ကိုနှိပ်တယ်သွားလိုက်မယ် next ပဲ install ပဲတင်ပေးလိုက်ပါပြီးရင်တော့ finish လို့ပြလိုက်ပါဟုတ်ပြီမိတ်ဆွေတို့ software install လုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီ Whizzo တိုက်ပြီးဆိုရဲsoftware လေးတစ်ခုထပ်ပြီးကြာလာပါလိမ့်မယ်ကြာလာပြီဆိုရင်ဒီ software လေးကိုကျွန်တော်တို့ double click နှိပ်ပြီးတော့ဖွင့်လိုက်ပါ double click နှိပ်ပြီးဖွင့်လိုက်မယ်ဆိုရင်မိတ်ဆွေတို့ Whizzo system နဲ့ဒီပုံစံတိုင်းရောက်သွားပါလိမ့်မယ်ဒါဆိုရင်မိတ်ဆွေတို့ကစာရိုက်လို့ရပြီပေါ့နော်လက်ကွက်လေ့ကျင့်လို့ရပြီဒီမှာမဆိုရင်ဒီအာနေရာမှာဒီမှာမဆိုရင်ကျွန်တော်တို့အဝါရောင်စလုံးလေးပေါ့နော်ဒီမှာတော့မိတ်ဆွေတို့ဒီ stat ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါ stat ဆိုတာလေးတစ်ချက်နှိပ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့မဆိုတဲ့မှာဒီအားလေးကိုနှိပ်တဲ့မှာကျွန်တော်တို့လေ့ကျင့်လို့ရပါပြီဒီနေရာမှာတစ်ခုပြောချင်တာကမိတ်ဆွေတို့ကသင်ခန်းစာနောက်တစ်ခုတက်ချင်တဲ့အခါမှာကိုဒီကွက်ကျွမ်းသွားပြီလို့မိတ်ဆွေတို့သတ်မှတ်ပြီးတဲ့အခါမှာကျွန်တော်တို့ဒီကောင်ကနေမှဒီနေရာလေးတွေမှာတစ်ချက် click တဲ့ပြီးတော့မှကျွန်တော်တို့ lesson တွေနောက်တစ်ခုတက်ပြီးတက်သွားလို့ရပါတယ်သူ auto တက်ပေးတာမဟုတ်ဘူးပေါ့နော် auto လည်းတက်ပေးပါတယ်ဟိုကျွမ်းသွားပြီဆိုရင်မိတ်ဆွေတို့တကယ်ကျွမ်းသွားပြီဆိုရင် auto တက်ပေးတယ်ဆိုပေမဲ့မိတ်ဆွေတို့ဒီလောက်ကကိုယ့်ဘာသာကိုကျွမ်းပြီလို့ယူဆပြီဆိုရင်ဒီကောင်လေးရဲ့နေမှာတစ်ချက် click တဲ့ပုံမှာမိတ်ဆွေတို့သွားလို့ရပါတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီကောင်ကကျတော့ကျွန်တော်တို့ဝါကိုရေးတဲ့အခါမှာကျွန်တော်တို့ဒီမှာ shape သူတို့ပြထားတဲ့အတိုင်းပေါ့နော် shape လေးရယ်ကျွန်တော်တို့ဒီ W လေးရယ်ကိုနှိပ်ပြီးတော့မှကျွန်တော်တို့ဝါဆိုတဲ့မှာနှိပ်လို့ရပါတယ်ကျွန်တော် W အကြည့်ပေါ့ဗျာလို့ဆိုရင်တော့အဲ့လိုပဲလေ့ကျင့်လို့ရပါတယ်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့touch fine AP ရဲ့ YouTube channel ဖြစ်ပါတယ်ဒီမှာလည်းကျွန်တော်တို့သင်ခန်းစာတွေကိုစီစဉ်ကြ playlist လေးနဲ့စီစဉ်ကြသွားပြီးတော့လေ့လာလို့ရပါတယ်ကျွန်တော်တို့ရဲ့သင်ခန်းစာအသစ်တွေကိုထပ်ပြီးတော့ကြည့်ကျင်နေဆိုရင်ဘုဒ္ဓရကျင်နေဆိုရင်တော့မိတ်ဆွေတို့ကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လုပ်ထားပေးဖို့ကြံပြုလိုပါတယ်ဟုတ်ကဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်အားလုံးအဆင်ပြေကြလိမ့်မယ်လို့လည်းမျှော်လင့်ပါတယ်ဗျဟုတ်ကဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်